platform ပရိသတ်ကြီး အားလုံး ပဲ မင်္ဂလာ ပါ မြန်မာ platform ပရိသတ်ကြီး အတွက် အခု တင်ဆက် ပေး ခြင်း နိုင်ငံတကာ သတင်း အကြောင်းအရာ က အထက်မြင့် ဆောက်လုပ်ရေး လုပ်ငန်းခွင် က ကရိန်း ပေါ် ကျိုးတန်းလက် နဲ့ ပါသွားတဲ့ အမျိုးသား တအု ရဲ့ ထိတ်လန့် တုံးလုံးဖွဲ့ မြင်ခွင် အကြောင်း ကို တင်ဆက် ပေး ပါမယ် ကနေဒါ တော်မန်တို မြို့ က ဆောက်လုပ်ရေး လုပ်ငန်းခွင် တစ်ခု မှာ ဖြစ် ခဲ့တဲ့ မတော်တဆမှု မှတ်တမ်း video file က internet ပေါ် ပြန့်နှံ့ သွား ခဲ့ ပြီး လူပေါင်း များစွာ ကို shock ရ စေ ခဲ့ တယ် လို့ unilet သတင်း က ရေးသား ဖော်ပြ ထား ပါတယ် ယခု သတင်း ပတ် အစော ပိုင်း တုန်း က ဆောက်လုပ်ရေး လုပ်ငန်းခွင် မှာ ဖြစ် ပျက် ခဲ့ တဲ့ မတော်တဆမှု ရဲ့ video file အစ ပိုင်း မှာ ဆိုရင် 46 ထပ်မြင့် နဲ့ အထပ်မြင့် ပေါ် တက် သွား တဲ့ ကရိန်း နဲ့ တွဲ လောင်း ကျ နေ တဲ့ အမျိုးသား ကို မြင် ပြီး ကရိန်း ကို ရပ် တန်းဖို့ ထိတ်လန့် အော်ဟစ်တန်တွေနဲ့ ဆူညံ သွား ခဲ့ ပါတယ် ဆောက်လုပ်ရေး အလုပ်သမား တဦး ဟာ သူ့ရဲ့ လက်တွေ ကို မတော်တဆနဲ့ ဝင်းချီဆက် ကရိန် ရဲ့ tagline များနဲ့ ဖမ်းချီနှောင် ခံလိုက်ရ ပြီး အထက်မြင့် လေဟာ နေတဲ့ ဆွဲတင် ခံလိုက်ရတာ ဖြစ် ကောင် အသက် အန္တရာယ် များပြားလို့ နဲ့ တဲထိတ် ရင်ဖို့စရာ အတွေ့အကြုံ ကို ကြုံခဲ့ရတာ ဖြစ် ပါတယ် အဆိုပါ အသက် အန္တရာယ် များလွန် ပြီး အထိတ်တလန့် ဖြစ်ရတဲ့ video ကို ဆောက်လုပ်ရေး လုပ်ငန်းခွင် ကျန်းမာရေး နဲ့ ဘေးကင်းရေး အတိုင်းအမြန် ဝန်ဆောင်မှု S1 ရဲ့ Instagram တို့ ပေးပို့ ပြီး အကြောင်း ကြားခဲ့ ပါတယ် ဘေးကင်းရေး တာဝန်ခံ အဖွဲ့ဝင် Philip Faria ဆိုသူက ဇွန်လ 6 ရက်နေ့ ဗုဒ္ဓဟူးနေ့ မှာ အလုပ်သမားက သူ့ရဲ့ လက်ကို tagline မှာ မတော်တဆ ချီနှောင် မိသွားတာ ဒါမှမဟုတ် ချီနှောင် ထားခဲ့တာ ဖြစ်ပါတယ် အဲ့ဒီ tagline က ပစ္စည်းတွေ သဲဆောင်ပြီး မတင်တဲ့ အခါ မလိုအပ်ဘဲ လောက်ခရမ်းခြင်းတွေ မရှိရလေအောင် ထိန်းချုပ်တဲ့ လုံခြုံရေး ကြိုးတစ်ခု ဖြစ်ပါတယ် လို့ ရှင်းပြခဲ့ပါတယ် ကရိန် မောင်းသူက operator ဆက်ဖွင့်ပြီး အထက်ကို မောင်းတက်သွားတဲ့အခါ အဆိုပါ အလုပ်သမားဟာ tagline ကကြိုးမှာ တန်လန်း ချီနှောင် ထားရက်နဲ့ 23 ထပ်သို့ ပါသွားခဲ့တယ်လို့ သိရပါဗျ ဣန္တာနက်နဲ့ social media ပေါ် ပြန့်နှံ့ သွားခဲ့တဲ့ video file ကို ကြည့်ရှုသူ တောင်းနဲ့ ချီသွားခဲ့ပြီး အန်အော ထိတ်လန့် တုံးလုံး ကြရယ် ဆိုတဲ့ မှတ်ချက်ပေး comment များစွာ ကို လည်း ပေးခဲ့ကြပါဗျ ဒါက ဘလို့ ဖြစ်တာ ပါလဲ ကျွန်တော် ဆောက်လုပ်ရေး လုပ်ငန်းခွင် မှာ လုပ်နေတာ 12 နှစ် ကြာ သွားပါပြီ သူ နောက်ဆုံး ဘလို့ ဖြစ်သွားမလဲ ဆိုတာ ကို မသိနိုင်ပါဘူး ကျွန်တော်တို့ နောက်ထပ် အချက်အလက်တွေ လိုတယ် ဒါက ရှုပ်ရှက် ခတ်နေတယ် လို့ မှတ်ချက်ပေး မေးခွန်း ထုတ်ထားကြပါတယ် အဆိုပါ ဆောက်လုပ်ရေး လုပ်ငန်းခွင် ကို စီမံနေတဲ့ ပြောရေး စိုးခွင့် ရှိသူ တဦးက ဝင်းချီဆက်နဲ့ ချိန်ပြီး ပါသွားတဲ့ အလုပ်သမား ကို ဘေးကင်းစွာနဲ့ အောက်ကို ပြန်ချနိုင်ခဲ့ပါတယ် သူ့ရဲ့ လက်မောင်း မှာတော့ အနည်းငယ် တန်ရာ ရသွားတယ် ဒါပေမဲ့ သူ ဘေးကင်း ပါတယ် လို့ ပြောခဲ့ပါတယ် ဘေးကင်း ရေး တာဝန်ခံ Faria ဟာ အဆိုပါ အလုပ်သမား ဘေးကင်း ကျောင်း ကို အတည်ပြု နိုင်ခဲ့တယ် လို့ သိရပြီး သူဟာ S1 မှာ အလုပ် လုပ်ကင်ခဲ့တဲ့ တခြား 9 နှစ် တာ ကာလ အတွင်း ဆောက်လုပ်ရေး လုပ်ငန်းခွင် တွေ မှာ ဖြစ်ပျက်ခဲ့တဲ့ ပြင်းထန်တဲ့ ဒဏ်ရာတွေ သေဆုံးမှု နဲ့ အဖြစ်အပျက် တွေ ကို စုံစမ်း စစ်ဆေးခဲ့တာ ဖြစ်ပါတယ် မတော်တဆဖြစ်ရက်ကို အင်္ဂါနေ့ ဇူလိုင် လ 5 ရက်နေ့ မှာ ဝင်းကြီးဌာနက သိရှိခဲ့ပြီး စုံစမ်း စစ်ဆေးဖို့ စစ်ဆေးရေးမှု တဦး ကို ဆေးလွတ်တယ် လို့ သိရပါတယ် လောလောဆယ်မှာ စုံစမ်း စစ်ဆေးနေဆဲဖြစ်ကာ ဆောက်လုပ်ရေး လုပ်ငန်းခွင် အာဏာပိုင်တွေနဲ့ လှုပ်ဆောင်နေကြောင်း ပြောကြားခဲ့ပါတယ်